ဒီကနေ့ကျွန်တော်လာအားပေးကြတဲ့ပရိသတ်ကြီးရောကျွန်တော်ကူပြီးတီးဆိုပေးတဲ့အနက်ကဇေယျတော်ဘာဘူးဖြိုးကြီးနန္ဒဆိုင်လူတကောင်းမြငယ်ငယ်ကြိုးကြမမို့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ချစ်တဲ့ပရိသတ်ကြီးကိုနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့တငယ်ချင်းများစွာဆိုတဲ့ချင်းကိုဆိုပြချင်ပါတယ်ကျွန်တော်လည်းတူကျွန်တော်တငယ်ချင်းတွေအားလုံးလည်းစိတ်မခေါ်ပါတယ်အားလုံးစိတ်မပြန်တက်ခဲ့ပါတငယ်ချင်းများစွာဆိုချင်လို့ပါโอเคကိုရကြောင်းကျွန်တော်စလိုက်အောင်ကျွန်တော်နှုတ်ဆက်ပါတယ်ချိန်မှာငါရဲ့အသက်ဟာ35နောက်45နေ့နဲ့ညနဲ့ကြောင်မြန်ငါထိုင်စင်စားလမ်းမီးများရဲ့အောက်မှာငါတို့စတွေ့ကြတယ်မနဲ့တွေ့နဲ့ခွဲရစ်တဲ့ညနေအဖြစ်နဲ့ပြက်တွေမတူညီပဲမဲ့သိချစ်ခဲ့ခြင်းတွေငါတခြားမှာသုံးတဲ့မှတ်ဉာဏ်တွေနဲ့တခြားမှာရှိတဲ့အကြောင်းအရာတွေတခြားမှာဖြစ်တဲ့ပြဿနာတွေခေါင်းထဲမှာပြည့်နေနေလဲမတော်မှမမေ့တဲ့စိတ်မှာမင်းတို့ရှိနေသေးပါကြောင်းတဲ့ခေါင်းလောင်ထိုးတဲ့ကြားမိတိုင်းမှာငါတို့ရန်ဖြစ်ခဲ့တာငါတို့ပြန်ချစ်ခဲ့တာစိတ်လှုပ်ရှားခဲ့မှုတာတွေကိုပုံမင်းသွားပြီလားမူလတန်းအလေတန်းနဲ့အထက်တန်းဘဝတွေအခုချိန်မှာပြန်တွေ့ရင်ရင်တွေခုံငါလွမ်းစွနေရင်ထိုင်ကရေးတဲ့သချင်းဘဝရထားသွားနေတယ်တငယ်ချင်းတွေကဖြစ်နေလောက်ကန်ရှိလာမယ်ဟိုစဉ်ကလေးဘဝလောက်ပြောကြတယ်လည်းမကောင်းတော့တာမှန်တယ်စပိန်တွေစီးခဲ့ကြတယ်တို့လမ်းတွေရှောက်ခဲ့ကြတယ်စကြနောက်ကြစိတ်ဆိုးကြရင်စာတွေကြက်ခဲ့ကြတယ်စိတ်ကောက်ကြတာရှိတယ်ပြန်ချော့ခဲ့ကြဘူးတယ်အိမ်မနေနေရင်းနဲ့ပဲတယ်လီဖုန်းတွေပြောခဲ့ကြတယ်ခါလေးမှာအပေါင်းအသင်းနဲ့ကြပြစာအုပ်တွေလုပ်တယ်ရှင်းတွေပါတွေမောရင်လည်းရီးစားလေးတွေထားတယ်အဆောင်မှာမီးတွေထိုးနေချိန်ဂီတာတီးခဲ့ကြတယ်တကိုရဲ့အသက်ကွဲတဲ့တချင်တွေတီးစပ်ပါရဲ့နင်းတွေပြန်မြင်ရောင်ရင်းနဲ့ကအိယာထက်မလူးလိမ့်နေကောင်းကလေးနဲ့ကောင်းမလေးကအမျိုးသားနဲ့အမျိုးသမီးအဖိုးကြီးနဲ့အဖွားကြီးဖြစ်တဲ့အချိန်တွေအထီးဘဝဆိုတဲ့ဖက်နှက်ကြီးကိုငါတို့တွေစီသွားရမှာပါပဲကဲထားလိုက်ပါတော့တနေ့နေ့မှာတော့ကွာပြန်ဆုံးမှာပေါ့ချစ်တဲ့တကယ်ချင်းများပြီးရင်ဖွဲ့ခွာသွားဒါလူဘဝဆိုတာတွေငါအတွက်သင်တတ်တာကဘာဟာနေမင်းကြီးကိုထွက်ပြီးတပတ်လက်ပတ်နေရငါရင်ထဲမှာသိတဲ့ရအမှတ်တရရှိခဲ့ရနေ့ရက်များအပြန်လန်နားလည်းမှုနဲ့ရင်မှာအပြောင်းလေးခံစားမနဲ့ဖြန်ကြောင်စဉ်းစားရင်မနေ့ကဆိုတာကိုတန်တာငါတို့တွေတယောက်ကိုလေးတနေရာစီဝေးသွားတချို့တွေကပူပြင်းပြီးတချို့တွေကအေးကြတဲ့ဒေတာငါကလည်းနေရာတက်မှာစနစ်တကျနောက်ဆုံးလုံးသက်ကြတဲ့အခါဆရာတွေကိုမတော့ကြတယ်အချင်းချင်းပွင့်ဖက်ကြတယ်အချို့တွေကပြောင်းမင်းကငါရဲ့အကောင်းဆုံးတကယ်ချင်းပါပဲညရည်တွေပါလေဝဲလို့စိုးနေနေကြစိုးနေနေရကဲဒါတွေထားပါကွာငါတို့ဘဝတွေမှာတကယ်ရှိခဲ့တော့အချစ်ဆုံးတကယ်ချင်းများ
တကွနေထိုင်ရဲ့ပြောရှင်ရဲ့လှုပ်ရှားခဲ့ကြတာနောက်ဆုံးတော့ချိန်မှာအားလုံးပြန်ပြီးပွဲကွာတကယ်ချင်းများစွာထာဝရဝေကွာကျွန်တော်ချစ်တဲ့တကယ်ချင်းတွေအတွက်အားလုံးရောက်စီတိုင်းချစ်တဲ့တကယ်ချင်းတွေအတွက်တကယ်ချင်းများစွာအတူတူရှိခဲ့တာနောက်ဆုံးတော့ချိန်မှာအားလုံးပြန်ပြီးပွဲကွာတကယ်ချင်းများစွာထာဝရဝေကွာကျွန်တော်မမလိုပဲပြောကျွန်တော်အားလုံးအရန်ချစ်ပါတယ်ဗျာ